ဆိုးထားကလေးသလားတမင်နေဝဲခုမြမြအစီအတာရှင်နေရောသလားဘယ်ပန်းမူနာဒီဝဲမြတ်တိမောင်ရိတ်တွင်ဆွေးစိတ်ဖြစ်လေတဲ့ချင်းမြတ်အမောင်ကိုခလောင်ချေမုံမူမြကိုစားပြီနေသလားလို့ကိုမသိစမ်းခြင်းသို့မဟုတ်ပါရင်ဘဝစဉ်ဖို့အစကညနေမြဖြစ်စံတကူချဆိုး